Hello မင်္ဂလာပါကျွန်တော်တို့ယခု Corel 73အတွင်းမှာတကူဒီဇိုင်းတက်လာလေးပေါ့ဗျာ square ကြကြလေးတွေနဲ့ဒီတော့ပုံဆက်ဆက်ကလေးတွေနဲ့ဒီဇိုင်းလေးဆွဲထားတာပေါ့အဲ့ဒီတကူဒီဇိုင်းလေးကိုအခုပြောပြပါမယ်အဲ့တော့၄တောင်နဲ့သွားတဲ့ square ကြကြဆိုတော့ကျွန်တော်ဒီစာရွက်ကိုအဖြူကို view ကိုမီနူပါတဲ့အဖြူကိုနှိပ်တယ်ပြီးရင်အဲ့ဒီ grid ဆိုတာကိုရှာနှိပ်လိုက်ပါအဲ့ဒီ grid ဆိုတဲ့စာကြောင်းအမှားကြီးကလေးကိုရှေ့မှာရောက်သွားပြီဆိုရင်တော့ကျွန်တော်အသုံးပြုမဲ့စာရွက်ဒီ square ကြကြနော် grid ပုံစံလေးတွေဖြစ်သွားပါလိမ့်မယ်အဲ့တော့မှ၄တောင်ကွက်ကလေးတွေနဲ့မူတည်ပြီးတော့ကျွန်တော်ဆွဲသွားမှာဖြစ်ပါတယ်ပထမဆုံးတူပေါက်ဆက်ကနေပြီးတော့ rectangle 2လေးကိုကလစ်နှိပ်လိုက်ပါအဲ့သူ့ကိုကျွန်တော်တို့ point ကိုမြင်းထူဘယ်လောက်ထားမလဲဆိုတော့1 point လောက်ထားလိုက်ရင်တော့ပါပြီဒါကြိုပြီးတော့ okay နှိပ်ထားလိုက်ပါအဲ့တော့ဆွဲသမျှဒီ1 point နဲ့ပဲသွားမှာကဲအဲ့တော့မှကျွန်တော်ပထမဦးစွာ၄ကွက်ကြကြ square ၄ခုပေါ့နော်၄ခုလေးကိုဆွဲလိုက်ပါလားအဲ့တော့ဒါမဆွဲခင်တည်းမှာ view ထဲမှာတော့ snap to grid ဆိုတာကိုတော့လောက်ထားပါနော်အဲ့တော့ square grid ကိုတော့ကတ်နေမှာပေါ့ဒါမှလည်းဆွဲလို့ကောင်းပါအဲ့ပထမပုံကိုဘဲနဲ့နှိပ်ပြီးတော့ညာဘက်ကိုဆွဲ click လွှတ်လိုက်တဲ့အခါမှာ copy ကူးပြီးသားရတယ်ပြီးတော့မှပွားရနေပြီးတော့မှ pick tool လေးနဲ့နားကိုကတ်လိုက်ပါအဲ့တော့၄တောင်ဆက်2ခုရသွားပါပြီအဲ့တော့မှတစ်ခါပြန်ပြီးတော့မှသူ့ရဲ့ညာဘက်မှာ၄တောင်ရဖို့အတွက်ကို tangle tool လေးကိုခေါ်ပြီးတော့မှသူ့ရဲ့အောက်ခြေမှာ2ကွက်စလဲရလိုက်2ကွက်ကလေးတွေကိုဘယ်ညာလေးဆွဲပေးလိုက်ပါအဲ့တော့ရသွားပြီဘယ်ညာကိုဘယ်ညာပေါ့နော်ပြီးတော့မှနောက်တစ်ခုကိုထပ်ဆွဲမယ်အဲ့တော့ rectangle 2နဲ့ပဲနော်သူကကျတော့၄ကွက်ကလေးဆွဲတယ်ဒါပေမဲ့လို့အောက်ကိုတစ်ကွက်ဆင်းထားတာအောက်ခြေကိုမူတည်ပြီးတော့မှတညီနဲ့ညှိထားတယ်ပေါ့နော်ဘယ်ရောညာရော၄ကွက်စီဆွဲလိုက်ပါတယ်လွယ်ပါတယ်ခင်ဗျာအဲ့တော့တကယ်လို့ခက်တယ်ဆိုရင်တော့ပုံလေးကိုကြည့်ပြီးတော့ဆွဲသွားလည်းရပါတယ်အဲ့တော့မှဒီအတွင်းထဲမှာကျွန်တော်တို့ကမြင်းလိုင်းလေးတွေဆွဲကျင်တယ်ဒီတီးခွက်ထဲကိုအဲ့တော့ဘာလို့လဲ2 box ကနေပြီးတော့မှ free and 2လေးနဲ့သူ့ကိုဆွဲယူပါမှာမဆွဲခင်မှာကျွန်တော်တို့သူ့ဖြတ်ဖို့အတွက်ကို free and 2လေးနဲ့2ချက်စီနှိပ်ပြီးတော့ trigger ပုံလေးပေါ်လိုက်ပါအဲ့တော့ဒီထက်မှာ close ဖြစ်တယ်ဆိုတော့သိအောင်လို့အယောင်လေးထည့်ကြည့်လိုက်ရပြီအဲ့ဒါလေးနဲ့ကျွန်တော်တို့ဖြတ်မယ်နော်ပုံနဲ့ကဘယ်ဘက်ထိပ်ကိုဖြတ်မယ်ဆိုအဲ့တော့သူ့ကိုဘဲလက်ညာနဲ့ထောင်းလိုက်တဲ့အခါမှာကိုလိုချင်တဲ့ဓာတ်သားလေးကညာဘက်မှာအောက်မှာရသွားပြီအဲ့ဒါလေးနဲ့ကျွန်တော်တို့ square ဘယ်ဘက်က square လေးကိုထောင်းလေးတွေကြာအောင်လို့တင်ပြီးတော့မှ shift key လေးနဲ့အောက်ကပုံကိုနှိပ်လိုက်ပါလားနှစ်ခုစလုံး select ဖြစ်သွားတဲ့အခါမှာပေါ်ကနေပြီးတော့ trim command လေးကိုပေးလိုက်တဲ့အခါမှာဒီပုံလေးကအောက်ကပုံပြတ်သွားပါပြီအဲ့တော့ pick tool လေးနဲ့ဖယ်ကြည့်လိုက်ပြတ်သွားတယ်ညာဘက်လည်းအဲ့လိုဖြတ်ပါအဲ့တော့ဘယ်လှည့်ညာလှည့်ပေါ့နော်အထက်အောက်ဒီဟာကို flick လေးတွေကိုတုံးသွားပါလိုချင်တဲ့ degree ရသွားရင်သူ့ကိုအထက်အောက်ကိုထောင်လေးကိုတညီတဲ့ညှိပြီးပြီဆိုမှအောက်ကအကွက်ကို shift key နဲ့ဖိနှစ်ခုသလုံး select ဖြစ်သွားရင် trim ကိုနှိပ်လိုက်ပါအဲ့ဒီမှာ corner လေးတွေကအကုန်လုံးဖြတ်ပြီးသားရသွားပါပြီနောက်တစ်ခုဆက်ကြအောင်ဆိုနောက်တစ်ခုဆက်ပါကကျွန်တော်ခုန rectangle 2မဟုတ်ဘဲနဲ့ခုန free and 2လေးကိုပဲပြန်ခေါ်လိုက်ပါ free and 2နဲ့လုပ်ပြီးတော့မှဘယ်ဘက်ကိုမြင်းလေးတွေတားပေးလိုက်နော်လျှားလိုက်နဲ့အနာလိုက်ပေါ့နော်မလိုအပ်တာတွေပါရင်တော့ဖြတ်ပြလိုက်ပေါ့ဘယ်ဘက်ကို၄ခွက်ကြာဆွဲလိုက်ပါမြင်းပြောင်လေးပေါ့နော် control လေးနဲ့ဖြောင်းတော့အောင်ဆွဲထက်ကလည်းအောက်ကိုဖိဆွဲလိုက် control လေးနဲ့ပဲ၄ခွက်ကြာရသွားပြီညာဘက်ကလည်းအဲ့လိုပဲအထက်ကနေအောက်ကို control လေးနဲ့ဖိဆွဲလိုက်တခါဘယ်ဘက်ကိုလည်းဘယ်ညာလျားလိုက်ကို control လေးနဲ့ကလစ်ပဲနေညာနေလို့လိုက်ပါကဲ၄ခွက်ရသွားပြီအဲ့လိုရသွားပြီဆိုတော့မှကျွန်တော် pick tool လေးနဲ့ကလစ်နှိပ်ပြီးတော့အောက်တပုံကိုခေါ်လိုက်ပါတယ်အဲ့တော့သူ့ကိုကလစ်နှိပ်ပြီးတော့မှ
အောက်ကိုဆွဲချလိုက်တယ်နောက်တစ်ပုံဆွဲချလိုက်တယ်အဲ့တော့ဘယ်ဘက်ကိုအဲ့တော့အောက်ကိုဖြတ်ချင်တော့ခုနတရိကန်လေးကိုဆွဲယူရလှည့်လိုက်တယ်ပေါ့သူ့ကို45ဒီဂရီလှည့်ပေးလိုက်ပါတကယ်လို့လှည့်ရတာအဆင်မပြေဘူးဆိုအထိတ်မှာ property မှာangle လေးရှိပါတယ်အဲ့ဒီမှာ select လုပ်ပြီးတော့45ဆိုရိုက်ပြီး enter ခေါက်လိုက်ရင်ဒီတရိကန်လေးက45ဒီဂရီစောင်းသွားပါပြီအဲ့ဒီစောင်းသွားလာလေးကိုပစ်တူးလေးနဲ့ခေါ်ပြီးတော့မှကျွန်တော်တို့အောက်ကလေးတော့နှစ်ကွက်ကြအလဲအောင်ထောင်လေးကိုထိလိုက်ပါအပေါ်ကိုတောင်းထိလိုက်ပါထိပြီးတော့မှအောက်ပုံကိုရှိပြီးလေးနဲ့အောက်ကနှစ်ကွက်ကိုကလစ်နှိပ်လိုက်ပါနှိပ်ပြီးတော့ train ကိုနှိပ်လိုက်မယ်ဆိုရင်အောက်နှစ်ကွက်စီဘာဖြစ်သွားမလဲဆိုတော့ပြတ်ထွက်သွားပါမယ်သူကိုလေးတောင်ပုံလေးရပါလားဒါအောက်ကိုဖြတ်တဲ့နည်းလေးပေါ့နော်ကဲအဲ့တော့အပေါ်ပိုင်းကပြီးသွားပြီအဲ့တော့သူ့ကိုတခါနောက်တစ်ဖက်ကို copy ကူးမယ်အဲ့တော့ဘယ်ချမ်းလေးပေါ့နော်ဘယ်ချမ်းလေးကို copy ကူးမယ်ဆိုတော့ဒီတူးလေးနဲ့ပဲကျွန်တော်ဆွဲပြီးတော့ဘယ်ညာပေါ့နော်ဘယ်နဲ့ဆွဲညာနဲ့လှုပ်ပေါ့ဒါ copy face လုပ်တဲ့နည်းလေးပါအဲ့တော့သူ့ကို copy ကူးမယ်အဲ့တော့အောက်ကအောက်ကချမ်းလေးကိုကျွန်တော်တို့ select လုပ်ပြီးတော့ copy ကူးတယ်အပြင်မဲ့ဘယ်ဘက်ကိုတစ်ခွက်ထုတ်ထားတာအဲ့တော့ဒီဟာလေးကတခါသူ့ကိုလည်းညာဘက်ကိုဒီပုံကို copy ကူးပြီးတော့ဘယ်ညာလှည့်လိုက်တယ်ပေါ့နော် copy ကူးတာတော့ keyboard က plus ကိုနှိပ်လဲ copy ရပါတယ် copy face ပေါ့ပြီးမှဘယ်ညာလှည့်လိုက်ပေါ့အဲ့တော့ P2 လေးနဲ့ညာဘက်ကိုတစ်ခွက်ထုတ်ထားပြီးတော့မှသူ့ကိုနေရာချပေးထားပါအဲ့တော့ဘယ်ညာအကွက်ကလေးတွေရပါပြီအထိတ်တစ်ကွက်ဘယ်ညာတစ်ကွက်အောက်ဆုံးတစ်ကွက်ပဲကျန်တော့အောက်ဆုံးတစ်ကွက်ကိုအပေါ်ကအကွက်ကြီးထဲမှာကျွန်တော် select လုပ်လိုက်တယ်နော်အားလုံးပြီးလေးကွက်နော်ဒါလေးကို select လုပ်ပြီးတော့ plus ကိုနှိပ်ပြီးတော့မှအောက်ကိုဆွဲတယ်အထက်အောက်လှန်ပေးလိုက်တယ်ပြီးရင်အောက်ကိုဆွဲပြီးတော့မှအတွင်းထဲကိုနေရာလေးချပေးထားပါသူကထိတယ်ကောနာထိတယ်ဆိုရင်သူက point လေးတွေကပေါ်လာတာပါနော်အဲ့တော့မှပြင်မဲ့ကိုတစ်ခွက်ချမ်းပြီးလို့တဲ့အခါမှာsquare ကြပုံလေးတွေကလှလှပပလေးရသွားပါလားအဲ့တော့မှကျွန်တော်ကအဲ့ဒီထဲကိုအယောင်လေးတွေလှလှပပထည့်မယ်ပေါ့နော်အယောင်ထည့်မယ်ဆိုတော့ပထမဆုံးကျွန်တော်တစ်ခွက်ကိုကလစ်နှိပ်လိုက်ပါတယ်ပစ်တူးလေးနဲ့ပေါ့တစ်ခွက်နှိပ်ပြီးတော့အနီရောင်လေးထည့်ပေးလိုက်ပါလားအားလုံးတော့ select လုပ်ပေါ့ဗျာ select လုပ်ပြီးတော့မှသူ့ကိုungroup လုပ်လိုက်ပေါ့ all group ပေါ့နော်ဒါမှလည်းတစ်ခွက်တစ်ရောင်စီထည့်လို့ရအဲ့တော့မှဒီမဲ့အနီရောင်လေးတွေကို select လုပ်လိုက်နော်အကွက်ထဲကိုထည့်လိုက်ကျွန်တော်သွားပါမယ်နော်ဒီမဲ့လည်းအနီရောင်လေးထည့်တယ်တခါအောက်မှာအနီရောင်ထည့်တယ်သူ့ရဲ့အောက်မှာကျွန်တော်တို့ဒီကျဲပုံအတွင်းကျဲပုံလေးရဲ့ပတ်လည်မှာအနီရောင်လေးတွေထည့်ပေးထားတဲ့သဘောပါနော်အဲ့တော့မှလည်းကျဲလေးကပေါ်လာမှာပါအခုကြိုက်တဲ့အယောင်တော့ထည့်လို့ရပါတယ်ကဲအယောင်ပြီးပြီဆိုမှအပေါ်ကအတုံးကိုအယောင်တစ်ယောင်ပေးမယ်အဲ့တော့အပေါ်ကိုပစ်တူးလေးနဲ့နှိပ်လိုက်တယ်အဲ့တော့ကျွန်တော်ကတစ်မျိုးလွတ်လို့ရပါသေးတယ်အဲ့တော့ဒီမှာ feed color နဲ့ကျွန်တော်အယောင်ပေးမယ်ပေါ့နော်ခုနလို plus နဲ့ပဲနဲ့smart fill လေးနဲ့ကျွန်တော်လုပ်လိုက်ပါအဲ့ဒီမှာအဝါရောင်ကိုခေါ်ပြီးတော့မှအပေါ်လေးကွယ်အောက်လေးကွယ်ထိတ်နေရာလေးတွေကိုတတ်မှတ်ပြီးတော့ smart fill လေးနဲ့ပိုးမြန်တယ်ပေါ့ဗျာဒီလိုလေးထည့်ပေးသွားပါလားနော်ပြီးတော့မှကျန်တဲ့အကွက်တွေကိုကြတော့ဒီပင်တရောင်ထည့်မယ်ပေါ့ဗျာအဲ့တော့ကျွန်တော်တို့ကsmart fill နဲ့ပဲဒီခါတော့ကျွန်တော်အပြာရောင်လေးပေါ့နော်အပြာနူလေးပေါ့
အပြာလေးနဲ့ကျွန်တော်သွားမယ်အဲ့တော့အပေါ်နှစ်ကွက်အောက်နှစ်ကွက်ဘေးနှစ်လေးကွက်အပြာရောင်လေးတွေဘေးကိုထည့်သွားတယ်ပတ်လေကိုအဝါရောင်လေးထည့်ပြီးတော့ဒီဇိုင်းလေးတစ်မျိုးပေါ့နော်ကိုကြိုက်တဲ့ပုံကိုထည့်သွားလို့ရပါတယ်ဒီမှာဆိုရင်လည်းနမူနာလေးတွေပြထားပါတယ်အားလုံးမင်္ဂလာပါ